ဒီကားလေးကနဲ့ခင်နေနဲ့အေးပုံဆိုတဲ့အဲကောင်မလေးတယောက်နေမှာတယောက်ဆောင်ထားတယ်။ဒီကားလေးကဆိုရင် horror movie လည်းဖြစ်တယ် comedy လေးလည်းပါတယ်ပြီးတော့တစ်ခါတမှာအလွမ်းအဆွေးပြီးတော့တနာစရာကောင်းတဲ့ဟာလေးလည်းပါတယ်တချို့တရေကားလေးဆိုရင်ပြောပြောမလဲအကြောက်တေတောက်လျှောက်သွားတယ်ဒီကရေကားကကြောက်လို့လဲဆိုတော့ကြောက်လဲကြောက်တယ်ပြောပြောမလဲဟာတာလေးလည်းပါတယ်ပေါ့နော်ဒီကားလေးကဆိုရင်တခြားတရေကားတွေနဲ့လည်းဟိုမတူဘူးပေါ့ပြီးဟို director အောင်မြတ်ကလည်းဒါတေချလေးလောက်ထားတယ်ပြီးဒီကားလေးကဆိုရင်ပြောပြောညတရေကားဖြစ်တဲ့ကြောင့်ညမာတွေပဲတောက်လျှောက်ရရတယ် နန်းခင်တို့ဆိုရင်နန်းခင်ကဘယ်ဘက်ချမ်းမှာလဲဆိုတော့ညီမရေနန်းခင်ရေမဆူကြီးရေကတချမ်းမတင်စားတို့ကတချမ်းပေါ့နော်ဟုတ်ဒီကားလေးမှာဆိုရင်နန်းခင်ကတရေနေရာမှာတေးဥဆောင်ရတယ်ပေါ့နော်အခုထွေးလာမှာတွေးတဲ့ပုံစံထက်နည်းနည်းပိုရာကြီးလဲဒီဟာမှာလာလိမ့်မယ်ပေါ့နော်ဟုတ်ဟုတ်တယ်ဟုတ်တယ်ဒီမှာကတောက်လျှောက်ကအဲ့လိုဖြစ်လာမယ်ပြီးတော့တဖြည်းဖြည်း ပြောင်းလာရည်လည်းရှိမှာပေါ့အဲ့တော့ပရိသတ်တွေလည်းရင်ခုန်လို့ရအောင်လာပြီးတော့အားပေးကြပါအောင်လို့မဆိုးကြီးကတော့နန်းခင်တို့ဒီအနုပညာမလုပ်ခင်ကတည်းကတကယ်ကိုလေးစားအားကြားတယ်တကယ်အနုပညာရှင်တယောက်ပေါ့ဒီလိုမျိုးမဆိုးကြီးနဲ့အရှိမခါကြတော့ဓာတ်ပုံရိုက်တယ်အရန်ဆုံဘူးတယ်ဓာတ်ပုံရိုက်တယ်မှာဆုံဘူးတယ်ဒီရုပ်ရှင်ကားကြီးခါကြတော့ဒါနန်းခင်ပထမဦးဆုံးကားပေါ့နော်မဆိုးကြီးနဲ့ဆုံ
ိုးရိမ်နေပါဆိုဒီကားလေးကအရန်ဒါယလော့လေးလည်းမပါဘူးတကယ်ကိုမျက်လုံးမှုတွေတကယ်ကိုဘယ်လိုမလဲခန္ဓာကိုယ်အသွားလာနေပဲသွားတဲ့အတွက်ကြောင့်လို့ပေါ့နော်အမကတော့အရန်တင်ပေးတယ်တင်ပေးတယ်ပြီးတော့သူကအစားကဲတမိဒီလိုလှုပ်လိုက်မယ်အမကဒီလိုလှုပ်လိုက်မယ်ညီမလေးကဘယ်လိုလှုပ်လိုက်ဆိုပြီးတော့အဲ့လိုတော့တင်ပေးပါတယ်ဟုတ်ဘယ်လိုပြောမလဲနန်းခင်ကတော့ဘယ်လိုပြောမလဲယုံကြည်ပါတယ်ဒီပရလောကကိုလည်းယုံကြည်တယ်ဟုတ်ပြောမလဲတချို့သူကကြောက်တရားလေးလည်းရှိရယ်ပေါ့နော်အဲ့တော့သူယူအဆနဲ့သူပဲပေါ့ဟုတ်တူရောတိုင်းနေတဲ့သူစစစ်စစ်လေးတွေခင်ရတာဒီကားထဲမှာသူစစ်စစ်ဖြစ်စင်မရှိဘူးဘာလို့လဲဆိုတော့ဒီကားကိုရိုက်တဲ့အချိန်မှာပွဲအရန်ပေးထားတယ်အဲ့တော့ဆိုမိုးရသည်ပြီးတဲ့အချိန်လောက်မှရိုက်တယ်ပြီးတော့တကယ့်ကိုဘောနော်ခြုံနေတကယ့်ကိုတိုက်အိမ်အပြက်ဟောင်းနေဈားထဲမှာရိုက်ရတယ်ပေါ့နော်ဒီကိုအောင်မြတ်တို့ရဲ့ team ကအရန်ကောင်းတယ်ဘယ်လိုပြောမလဲအဝတ်အစားဆိုလဲအဝတ်အစား make up ဆိုလဲ make up ကတယောက်ကကိုယ်ပိုင်းကိုတာဝန်ယူတယ်ကဲကိန်းနှန်းခင်ကလှရဲ့နေရာမှာဆိုလှရဲ့ make up ဖြစ်သွားတယ်ကဲရုပ်ပြောင်းတဲ့အချိန်မှာရုပ်ချတဲ့အချိန်မှာတယောက်ကကင်တယ်ပေါ့နော်ပြီးဝတ်စားတဲ့အချိန်မှာကဲပဲဝတ်စားဝတ်ကြမယ်ပြီးကြအစားတောက်ကအစားအားလုံးကိုပေါ့နော်အရန်စီစဉ်မှုအရန်ကောင်းတယ်ပေါ့နော်ဟုတ်အဲ့ဆိုနန်းခင်တို့ကမပင်ပန်းတော့ဘူးလို့ပြောမလဲစီစဉ်မှုအောက်မှာနေတဲ့တကြောင်လို့နန်းခင်တို့ကတရုတ်ဆောင်ရုံပဲပေါ့နော်ဟုတ်အမလေးမလေးအဲ့ဒီအိမ်ကလည်းအရန်ဝေးတယ်နန်းခင်တို့ဆိုရင်နန်းခင်တို့မပါတဲ့စင်အဲ့အိမ်ပေါ်ဓာတ်မှမတက်နေနေရဘူးကြောက်လို့ပြီးအဲ့အိမ်မှာလက်စမီကလုံးဝမရှိဘူးဒီ lighting နေရပဲရှိရဲအဲ့တော့အပေါ်မှာဆိုရင်မနေရဘူးကြောက်တယ်ဘယ်သူမှမရှိပြီးတော့ကိုဘေးနားမှာဘယ်သူမှမရှိမနေရဘူးစက်သမားတွေမိတို့မန်တို့ရှိနေမှာသူတို့ဘေးနားမှာကတ်ပြီးတော့နေတယ်ပေါ့နော်ဘာလို့ဆိုအရန်ရို့လူသူရောက်ပေါက်လဲနေတဲ့အိမ်လို့ပြောရမှာနည်းနည်းတော့သူဇက်ကြောင်လေးတော့ရှိတယ်လို့တော့ပြောတာပေါ့နော်အဲ့အိမ်လေးကတော့ဘာလို့ပြောမလဲအလောက်ကအလောက်ပဲလေဘယ်လိုပဲဖြစ်ဖြစ်နန်းခင်တို့ပွဲတွေပေးတယ်ဖျားစားတွေတောက်ရှောက်ရွတ်တဲ့အတိုက်ခိုက်တွေရှိမှလဲကြောက်ပြီးတော့တရေကားရိုက်တဲ့ခါမှာပေါ့နော်စီစဉ်မှုကအရန်လို့တယ်ဘာလို့လဲဆိုတော့တကယ်ကိုပေါ့နော်ပူဇော်ပါတာရတယ်တကယ်ကိုအရင်တော့လည်းနန်းခင်တရေကားရိုက်တဲ့ခါမှာပေါ့နော်တခါလေဝင်ပူလာရလေလဲတွေ့ရတယ်ဝင်လဲပူခံတဲ့သူလဲကိုမျက်စိမှမြင်မှုတဲ့အကြောင်းလို့တရေကားရိုက်အရန်ကိုဖျားတရားကိုအရန်လောက်ရပါတယ်ဟုတ်အကိုကိုတိုင်းကတော့ကြုံတွေ့ဘူးတာမရှိဘူးအဲချမ်းစိတ်စိတ်နေဖြစ်တော့မယ်လို့တခုခုတရေချောက်တော့မယ်ဆိုရင်ကွာတိရလေကိုပေးနာမှာတရေရောက်နေဆိုတိရဆိုတော့သူတော့အများလိုချင်လို့ပဲဖြစ်လိမ့်မယ်ဆိုတော့နန်းခင်တော့အများတော့တောက်လျှောက်ပေးပါဟုတ်စက္ကာတာပြီးနန်းခင်ကားတွေပေါ့နော်တောက်လျှောက်ရုံတင်မှုတွေလည်းရှိရယ်ပေဒီ2020ကျရင်လည်းနန်းခင်ပေါ့ရွှေရှင်ကားကြီးလည်းရိုက်ဖို့ရှိပါတယ်အဲကျရင်လည်းအပေးကြပါအောင်လို့ချီရတော့ဘယ်လိုပြောမလဲစိတ်မဝင်စားလဲပါမှာပေါ့နော်အေးစစ်စစ်လေးနေခြင်းနဲ့ပြီးတော့တည်ငြိမ်ရင့်ကျက်သွားတာလဲပါပါတယ်ဟုတ်ဟုတ်တယ်ယောက်ျားလေးတယောက်ကိုတွေ့တွေ့ချင်းယုံကြည်လို့မရဘူးဘာလို့ဆို relationship တစ်ခုမှာပေါ့နော်ရေရှည်တွဲကြီးကြီးမှသူနဲ့ခီးသွားကြီးကြီးမှစကားပြောကြီးကြီးမှဩသူကိုပေါ်ဘလို့ထားနိုင်မလဲသူကိုတကယ်ရောချစ်ရဲ့လားသူငါ့ကိုပဲအပျော်ချက်နေရလားဆိုတာအရန်ကိုစဉ်းစားရခက်တဲ့ခစ်မျိုးဖြစ်နေအဲ့တော့ဒီ relationship တစ်ခုတွဲမယ်ဆိုကြော့တော်တော်ကြာကြာကိုတွဲမှပဲအဆင်ပြေမှာပေါ့နော်ဟုတ်နောက်အခုခေတ်နောက်ပိုင်းမှာကြကြရောင်းရွေးနေတဲ့သူလည်းရှိတယ်အဲ့ဒါတော့သူတို့ဟိုပါပေါ့နော်သူတို့အပိုင်းပေါ့
ဒါကတော့မြန်မာပြည်မှာတော့လက်ခံတဲ့သူလည်းရှိရမလက်ခံမဲ့သူရှိနေရဆိုမလက်ခံကြအောင်အဲ့လိုမျိုးပေါ့နော်ရန်ကုန်ကတော့ဘာမှဖြစ်ပါဘူးနန်းခင်ရေးချဲ့တဲ့ပုံစံကနန်းခင်ကိုချစ်ရမယ်တစ္ဆာရှိရမယ်ပင်နားလည်းပေးရမယ်အဲ့လိုပေါ့နော်ကြကြရရရှိရမယ်နွဲ့နွဲ့နောင်နောင်တော့မကြိုက်ဘူးမင်းကလေးတယောက်အနေနဲ့ကတော့ plan ကတော့ရှိပြီးသားပေါ့နော်အာဘယ်အသက်ရွယ်ပိုင်းခြားမှာယူမယ်ဆိုပြီးတော့ plan ကတော့ရှိရတယ်ဒါပေမဲ့ကိုယ့်ရဲ့လက်တွဲပေါ့ကိုတွေးမှပဲယူလို့ရတယ်ကိုယ့်ရဲ့လက်တွဲပေါ်ကိုမတွေးဘဲနဲ့ဘယ်လိုမှတွေးရကောက်ယူလို့လည်းမရဘဝလုံးပေးဆမ်းမှာတဘဝလုံးဒီရုပ်မနဲ့မိုးလင်းညမိုးချုပ်လဲဒီရုပ်ဒီခန္ဓာကိုပဲတွေးမှတွေးနိုင်ရမှာဖြစ်တဲ့ကြောင့်မလို့ငါသူ့ကိုတီးခတ်နိုင်မလားဘောနော်တသက်လုံးမတီးခတ်နိုင်ရင်မပေါင်းနဲ့တီးခတ်နိုင်ရင်တော့ပေါင်းရမှာပဲဘောနော်အဲ့လိုဟုတ်ကဲ့ပါဒီကားရဲ့ဒီဇင်ဘာ9ရက်နေ့ရုပ်တင်မှာဖြစ်ပါတယ်အဲ့တော့လာရောအားပေးကြပါအောင်လို့ဒီကားလေးမှာအေးပုံနေရတယ်ပြောဆောင်ထားပါတယ်